Mima, Sunny, Chip, Daddy, your job in Lavi, Jim, Daddy, show that home. I lose my own, eh? What is it? Nothing, so, be a yard. Go yard, my cat. Josie, you're too soon. อะไรได้เนี่ยไม่ว่าจะมาเนี่ยบ่รู้ล่ะเนี่ยโหลอ่าเจ้าเราก็เรดาร์เนาะเจ้าเราดีกว่ามาโฟโตกราฟเอาตะบอเสียซะแลนก็ดียกขึ้นมาเนี่ยยกกระทีเนี่ยตะมัดเนี่ยไอ้ซะแลนนี่บ่มาเตะซะแลนนี่บ่โอเคครับพี่ครับเอาเลยพี่ครับโอเคกูก็อ้าวตาอีกว่าจะแช่แช่มาโตเนี่ยออกไปได้โอเคแล้วจะเว้นบูพี่ไอ้คนเนี่ยไงแล้วก็ป่ะมาจ้ะเนี่ยเรดี้ บ่ได้แม่บ่ได้ไปบ่เออกูบ่รู้ได้ล่ะเปียเอาเนี่ยเราก็แล้วแม่โหลิโหลิกะไฟ1 2 3บ่ตอบซะอยู่บ่มาบ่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 
ပြီကားနံပါတ်လေးတော့တည်ပြီးသားနေမှာပါအာတနည်းရှူတနည်းငွေတဲ့ဒီကားမှာပါတဲ့ character ကအကူကအာပစံချမ်းသာတဲ့အဲတတိတယောက်ပဲတတိတယောက်ပါပဲဒါပေမဲ့သူကဘာကိုဝါသနာထုံလဲဆိုတော့အကြီးရထိုးတာကိုဝါသနာထုံတယ်အဲအဲ့လိုအကြီးရထိုးတယ်အဲ့လိုဟိုဓာတ်လုံးတွေပါလေရဲ့စွမ်းအားတွေတတိတွေကိုယုံကြည်တယ်ပေါ့ကိုယ့်ရဲ့သမတ်ကတပုံဆရာတပုံဆရာဆိုတော့နည်းနည်းဟိုကိုခစ်ခစ်လို့ဝတ်တယ်ခစ်လို့စားတယ်ခစ်လို့ပြောတယ်ပေါ့အဲ့မှာနည်းနည်းဟိုပူပေါက်လေးတွေဖြစ်ပြီးလို့ရည်စရာလေးတွေဖြစ်တာပါဒါကအကူဘက်တို့အကူလို့ပဲအချမ်းပေါ့ကိုယ့်ဘက်မှာကျတော့အကူရဲ့သမီးကအိန္ဒြာကျော်စင်နော်အကူရဲ့သမက်ကအောင်ရလေမင်းရဲ့ခရယာမှာငါသမီးရလေဗယံမလာကိုဖြစ်လို့သမီးရလေအဖေတဲ့လို့စီးနေကနေထုတ်ကြတဲ့ဟာဘာဖြစ်လို့ဒီကောင်ရဲ့အောင်ငင်ခံရတာလဲအင်းကျွန်တော်မူကြီးရမှာမဟုတ်လားညမှာပြီလို့လားဟာမဟာနဲ့အဖေဖြစ်နေအခုဒီလိုမှာဖြစ်ရဲ့ဟိုအခုဟာလေဟိုသမီးဆုံးတော့ကန်နေရအောင်အဲ့ तू ကဓာတ်ပုံလေးခိုးရပြီးပြန်ပွဲဝင်လိုက်တာအဲ့သိသိဆိုရတာဖြစ်ရဲ့ဟုတ်လားဟာတည်တည်သူရတာလားအဲ့ဒါနဲ့အောင်ပြောင်းနေတာနေတည်သူရတာအလောက်ပြောင်းနေတယ်အလောက်ဝင်ရနေတယ်ပထမသူရရင်ငါ့ဘာကိုဝင်ပြီးကြအောင်လားမသိဘူးဒီလိုကျွန်တော်ငါကတော့မနိုင်တော့ပါဘူးခင်ဗျဟဲ့တော့ငါငါရွှဲ့ပြောတာငါရွှဲ့ပြောတာငါ့ကိုပြန်မရွှဲ့နဲ့နော်ဒီအိမ်ကအောင်ဖြိုးမင်းငါအိမ်အောင်ရှင်ဖြစ်ပြီးတဲ့သူတွေအတွက်ကိုယ့်ရဲ့အိမ်အောင်ဘက်ရဲ့မိဘကိုကိုမိဘလိုသဘောထားနိုင်မယ်အဲမိဘနေရာသူတွေကလည်းကိုသားသမီးနဲ့ပတ်သက်လာတဲ့ချွေးမပဲဖြစ်ဖြစ်ပတ်မပဲဖြစ်ဖြစ်မိသားသားသမီးရင်းနေလို့အပြန်လည်သဘောထားနိုင်ကြမယ်ဆိုရင်တကြီးသဘောထားနေတဲ့သဘောထားနိုင်တဲ့လူတွေရှိပါတယ်ဒါပေမဲ့အားလုံးမိဘဖြစ်သွားမယ်ဆိုရင်ဒါဟိုရောက်ကမနဲ့တမဲရောက်ကမနဲ့ချွေးမเนาะဟိုပရိပခါတွေကုန်ဆုံးသွားမှာပေါ့အဲ့ဒါကိုကိုရီးယားဟိုဟာတာရှူတောင်းကနေပြီးတော့ message ပေးပြီးကြိုက်တယ်ဖြောပြေးကားလေးပေါ့အမအဲ့ခါအမကျွန်တော်ရေးတယ်ကအမပေါ့အမပေါ့မှာအမရှူပါတယ်တကယ်မပေါ့ဘူးနော်ဟုတ်ပါဘူးဟုတ်ပါဘူး